coffee တောက်တာနဲ့ပတ်သက်တဲ့ဘဝတူတာလေးကိုဆွနေနေ sharing လုပ်ပေးမယ်။စုက coffee တောက်ရတာအရင်ကြိုက်တယ်။ coffee ဖောက်တာစတိုက်တောက်တာဆိုရင်9နှစ်6နှစ်လောက်ရှိပြီ။ဆိုတော့ကစု coffee တောက်တာနဲ့ပတ်သက်ပြီးတော့လေဒါကောင်းတာလားမကောင်းလားဆိုတာကိုအများကြီးသွားပြီးလေ့လာတယ်။တချို့ experts တွေကကြတော့ black coffee က healthiest အဖြစ်ဆုံး drink လို့ပြောတယ်။အဲတချို့ကြတော့လေဒါအုံနောက်ကိုအရင် stimulant ဖြစ်တဲ့အခါမှာဟိုတော်တော်တော်ဆိုရင်ဒီအရာအားလုံးပါပဲဒီ addiction အကုန်လုံးက peak ရောက်တယ်ပြီးလို့ရှိရင်ပြန်ပြီးတော့ကြာတယ်ပေါ့အမျိုးမျိုးပေါ့နော်ဒီဟာအဲတချို့လည်းကောင်းလည်းရှိရမကောင်းလည်းရှိရစုရဲ့အဖြေကိုစုပြပြမယ်စုက listen to your body လို့ပဲပြောချင်ပါတယ်ကိုဘာဖြစ်နေလဲဆိုတော့ကိုစမ်းစစ်ပါလို့ပြောချင်တယ်စုပထမအောင်ဆုံး coffee ဆက်ဆက်တောက်တုံးကစုအသက်23လပေါ့နော်အဲ့ဒီတုန်းကဆိုလို့ရှိရင်စုကအရင်ကတည်းက coffee တောက်ရင်အန်တက်တဲ့သူတွေမှပါတယ် coffee တောက်ရင်တချို့လေပြို့ပြီးတော့အန်တက်တဲ့သူရှိလားအဲ့တော့အဲ့လိုတောက်တဲ့ထဲမှာပါဒါပေမဲ့ဘာလို့အဲ့ဒါကိုဆက်တောက်လဲဆိုတော့သူများရေလို့ကွာ coffee တောက်ပြီးတော့စရိုက်လှုပ်လှုပ်ရင်ကိုက hyper အမြဲဖြစ်တယ်ပေါ့အဲ့လိုမျိုးဖြစ်ချင်လို့ coffee ကိုတောက်တာအဲ့လိုနဲ့အကျင့်သားရတယ်ပေါ့နော်ပြို့ချင်လဲတောက်လိုက်တယ်တောက်ရင်တောက်ရင်နဲ့အဲ့လိုတောက်တာကိုဆွဲလန်းသွားတာ6နှစ်ပေါ့ပြီးတော့ကိုကြတော့ဘာလို့ဖြတ်လဲပေါ့ဖြတ်တယ်ဆိုရင်ညမှာစုပါလေဟိုရည်ရွယ်ချက်ရှိနေဖြတ်လိုက်တာမဟုတ်ဘူးဘာလို့လဲဆိုတော့စုဒါတခါတည်းပြောတာပေါ့နော် coffee ကိုတစ်နေ့တစ်ခွက်တောက်ခြင်းဟာအဲကျမကြီးကိုအရင်ဆိုးသွားစေလားဆိုတော့ဘာမှလည်းအလောက်လည်းမဆိုးသွားစေဘူးဒါပေမဲ့တချို့ဆိုရင်လည်းအေးဆေးဆေးပဲစရိုက်တသလုံးကိုစုလို့လို့ဘာမှ reaction မကောင်းတာမဖြစ်ဘဲနဲ့ကောင်းပြီးတော့တောက်နေသူလည်းအများကြီးရှိတယ်ဒါပေမဲ့စုကကြတော့ရည်ရွယ်ချက်မရှိဘဲနဲ့ဘယ်လိုဖြတ်ဖြစ်သွားလဲဆိုတော့စုခီးသွားတာခီးရလည်းနှစ်ပတ်လောက်သွားတာသွားတဲ့နေရာမှာစုကတောက်တဲ့စု coffee တောက်တဲ့ brand ရှိတယ်အဲစုက coffee ကိုကြိတ်တောက်တာစုကစုအဲ့ဒီခီးမှာကြတော့စုတောက်ချင်တဲ့ပုံစံနဲ့ brand လည်းမရှိဘူးအဲ့ဒါမတောက်ဖြစ်ဘူးဆိုပါစို့အဲ့တော့မတောက်တဲ့အခါမှာစုကဘာဖြစ်လဲဆိုတော့အရင်ကဆိုလို့ရှင် coffee တောက်လို့ရှင်စက်လိုက်6နှစ်လောက်တောက်တဲ့အခါမှာရင်ရမ်းတုံတာတော့ပြုတ်အန်ချင်တာတော့မဖြစ်ဘူးပေါ့ဒါပေမဲ့ coffee ဖြတ်လိုက်တိုင်းဖြတ်လိုက်တိုင်းဆိုတာအဲ့လိုမတောက်ဖြတ်လိုက်တိုင်းမှာစုအမျိုးသမီးဖြစ်တဲ့အတွက်ရာသီလာခံနေတိုင်းမှာအဲ့ဒီ pain ကအရင်သက်သာသွားတော့သွားတွေ့တယ်နောက်ခုအရင် interesting fact တခုပြောမယ်မိန်းမတွေကရာသီလာခြင်းဟာမကောင်းဘူးဆိုတာကိုစုအမြဲတွေးကြတယ်တကယ်တော့စုရဲ့ခန္ဓာကိုယ်ဘာဖြစ်နေလဲဆိုတော့အဲ့ဒီရာသီစုံကစုတို့ကိုပြောပြနေတာ तू ကဟိုလေဘေးရင်ဆရာလို့ပြောပြနေတာအဲ့ဒါကိုစုအရင်တော့စုလဲတောင်း negative အနေနဲ့ပဲစုအမြဲတွေးတာပေါ့နော်အဲ့တော့ဒီရာသီလာတယ်ဆိုတာစုတို့ခန္ဓာကိုယ်မှာဘာဆိုင်နေဖြစ်နေပြီလဲဆိုတာ तू ကပုံမှန်ပြောပြနေတဲ့အရာစု coffee ကိုဖြတ်လိုက်လို့ရှိရင်ဥမာထားတော့ရာသီလာတဲ့ရက်မှာမတောက်ဘူးဆိုရင်ရာသီလာတဲ့ pain ကိုဘယ်လောက်ခံရလဲဆိုတော့ 75% လောက်ယော့သွားတာကိုခံစားရတယ်။အေးဒါပေမဲ့ရာသီမလာခင်တပတ်လောက်အလိုမှာအကြောင်းမျိုးအကြောင်းဖြတ်လိုက်လို့ရှိရင် तू က pain level 95% လောက်ကိုလုံးဝကို cut ဖြစ်သွားတာကိုသွားတွေ့တယ်။စုကပုံမှန်အဖြစ်အကြိုက်ခဲပြောင်စေနှလုံးလောက်ကိုအငြင်းတောက်ရတယ်ရာသီလာတဲ့။အဲ့တော့အဲ့ဒီဒီပေါ့နော်ခီးသွားတဲ့နှစ်ပတ်လုံးမှာလည်းဖြစ်ချင်တော့ဒီတပတ်လောက်ကရာသီမလာခင်အဲ့မှာလုံးဝစုက coffee မတောက်ထားအောင်ပြီးတော့ရာသီလာတယ်အဲ့မှာလာလို့လာမယ်မန်းကိုမသိတဲ့အထိကိုဖိန်းရမရှိတော့အဲ့ခါမှာအရင်ပျော်သွားတာပေါ့နော်အဲဆေးနေမှုဆိုရင်အရင်ရှာနေရမယ့်အချိန်မှာအဲ့ဒါနဲ့ကဲဟုတ်ပြီငါ coffee ကိုဒါဆိုလို့ရှိရင်ငါနဲ့ကမတည့်ဘူးဆိုတော့စပြီးတော့ခံမှန်းမိလာတယ်ပေါ့နောက်ကကျတော့နောက်တစ်ခုပေါ့နော် coffee ကမblack coffee တောက်လဲဆိုတော့မတည့်ဘူးနော် black coffee လုံးဝ pure တောက်လဲမတည့်ဘူးအဲ့ဒီမှာမှာ sugar ထပ်ပြီးတော့ထည့်တဲ့ခါမှာ sugar ကကျတော့ sugar ဒီအရင် spike ဖြစ်သွားပြီးတော့ peak ရောက်ပြီးသွားရင်ဆိုတော့ပြန်ကျတဲ့အချိန်ရှိရအဲ့ဒီအချိန်မှာဆိုရင်အမျိုးသမီးရဲ့ energy level ကယောက်ျားလေးနဲ့မတူယောက်ျားလေးရဲ့ energy level ကနေနဲ့တူတယ်24နာရီအမျိုးသမီးရဲ့ energy ကလနဲ့တူတယ်28ရက်အဲ့တော့အဲ့ဒီမှာမှာဒီ14ရက်ကအမြင်ဆုံးဘယ်ကအဲ့လိုပေါ့နော်မျိုးမျိုးရှိရပေါ့နော်ဆိုတော့ခါအဲ့အချိန်မှာဆိုရင် coffee မတောက်တဲ့အချိန်ရာရှိရ energy ပြီး sugar spike မဖြစ်တဲ့အချိန်မှာဖြစ်တဲ့ energy တွေကိုကိုယ့်အကိုအမြင်နဲ့စာပြီးတော့ awareness ဖြစ်လာတဲ့အချိန်မှာစုစပြီးတော့သိလိုက်တာ okay coffee ကကောင်းလားမကောင်းလားတော့မသိဘူးဒါပေမဲ့ငါခံတာကို react လုပ်တာမကောင်းဆိုတော့စပြီးတော့သိလာတယ်အဲ့ဒီမှာစပြီးတော့စု coffee ကိုဖြတ်တယ် coffee ကိုဖြတ်တဲ့အခါမှာစုအနေနဲ့ကအဓိကဒီ sugar စားတဲ့
consume လုပ်တာလေ coffee ကနေပြီးတော့ sugar ကိုဆိုတာ consume လုပ်တာဒီတခြားအပွင့်လေးရာကြတော့ခန္ဓာကိုယ်တိုင်းပြီး react ဖြစ်စေတဲ့ sugar သမင်းကစားတဲ့ sugar ကြတော့သမင်းမှာလည်း sugar ပါတယ်ဒါပေမဲ့သူက complex sugar ပေါ့နော်အဲ့တော့တစ်ခုနဲ့တစ်ခု react ဖြစ်ပုံချင်းမတူဘူးအဲ့မှာဟိုဘာလို့ဒါကိုရှင်းပြလဲဆိုဆိုတာ sugar စားတဲ့ဟာအများကြီးဖြတ်လိုက်တယ်ဆိုတဲ့ခါမှာနားလေမှုလွဲမှာဆိုလို့ sugar ကသမင်းကရတဲ့ sugar ကိုစုမဖြတ်ဘူးဒါပေမဲ့အဲ့ဒီတော်ယုံဒီတခြားအပွင့်ကနေပြီးတော့ရမယ် sugar ရဲ့ဆိုစုကုန်ဖြတ်လိုက်တယ်အဲ့တော့ coffee မသားဖြစ်တော့ဘူး coffee အစားအုပ်စုကမတ်ချာပြတောက်တယ်အခုစလုံးကကဖေးမဲ့ပေါ့နော်ဒါပေမဲ့ဘာလို့ခန္ဓာကိုယ် react လောက်တာချင်မတူတာလဲဆိုတာအရင်ထူးဆန်းတဲ့အရာဖြစ်တယ်မတ်ချာကနောက်တစ်ခုရှိတာကျတော့စုအတွက် coffee လို့မဆွဲဘူး coffee ကကျတော့မနက်မိုးလေးမတောက်ရင်ခေါင်းကိုက်ပြီးတော့ဖြစ်တာမတ်ချာကကျတော့တောက်လဲတိတ်မထူးချောင်းမတောက်လဲမတိတ်မထူးချောင်းအဲ့အတွက်ကိုကကိုအနေနဲ့လုံးဝကိုတက်ကြွတဲ့ချက်ဖာဖြစ်ချင်လို့ coffee တောက်နေတဲ့သူတွေဆိုရင်ဆတ်ဆတ်ဖြတ်တဲ့ရက်20နဲ့တလားကအဲ့လိုတက်ကြွရချက်ဖာဖြစ်နေမှာမဟုတ်ဆိုတော့နံပါတ်1ပြောချင်တယ်ဘာလို့လဲဆိုတော့အခုရက်90ရဲ့ stage တွေမှာ coffee ဖြတ်တဲ့အခါမှာခန္ဓာကိုယ်ရဲ့ reaction ကိုတစ်ခုချင်းစီပြောပြရတော့မယ်နော်ပထမဆုံးနှစ်ပတ်ကမတောက်တဲ့အခါမှာခေါင်းကကိုက်တယ်တစ်ပတ်ကတော့အဆိုးဆုံးပဲပြီးတော့နည်းနည်းလေးကြာတဲ့အခါမှာခေါင်းကကိုက်တယ်မရှိဘူးမကိုက်ဘူးလည်းမရှိဘူး productive ဖြစ်တာလည်းမရှိဘူးမဖြစ်တာလည်းမရှိဘူးပေါ့တလားလောက်အကြာမှာတော့ sugar လည်းဖြတ်တယ် coffee လည်းဖြတ်တဲ့အခါမှာတော့မနက်မိုးလေးရင်အယူဝင်ထရရာဘာမှမရှိပဲနဲ့ခန္ဓာကိုယ်က automatically alarm ဖြစ်နေအောင်သွားတွေ့တယ်။နောက်တစ်ခုကဖြစ်နိုင်တာကတော့စုက gym ဆိုတာ56ရက်ရှိပြီ။ဒါတပတ်ကို4ရက်နှုန်းနဲ့ heart rate က150အထက်ကိုစုဆော့တိုင်းမှာရှိတယ်။ပြီးတော့စုကတစ်နာရီလောက်ပဲဆော့ရဲအများကြီးလက်အချိန်မီဘူးပြီးတော့တစ်ခုနဲ့တစ်ခုဆော့ရင်ဆော့ဆက်နေအောင်ဆော့တာ။နားချိန်ဆိုလို့ရှိရင် 30 seconds ဒါမှမဟုတ်တစ်မိနစ်အများဆုံးအဲ့တော့ဘာလို့ဒါကို detail ပြောလဲဆိုတော့တချို့ကကြတော့ငါလေးလေ့ကျင့်ခန်းနေစုံနေရပဲဒါပေမဲ့ငါအဲ့လို productive မဖြစ်ဘူးလို့ထင်ရတာရှိတယ်။အဲ့တော့ကစုကတော့ data နဲ့သွားပြီးတော့ဒါကိုရှင်းပြတာပေါ့နော်။ဆိုတော့ကဒါရီအကုန်လုံးဆက်သွားရလဲဖြစ်နိုင်တယ်။အဲ့ခါမှာစုရဲ့ productive level က coffee မလိုတော့ဘူး။ coffee တောက်ရှင်ဖြစ်တဲ့ productive level ကိုဒီညအခု၄နာရီလောက်မှစု productive အရန်ဖြစ်နေတော့လို့စုပြောလို့ရတယ်။အဲ့တော့စုကပြောချင်လဲဆိုတော့ကိုယ်အနေနဲ့coffee ကကောင်းလားမကောင်းလားကိုစုလိုမျိုး research တွေလည်းတွားပြီးတော့အများကြီးမရှာနိုင်ねဘာလို့လဲဆိုတော့ဒီနေ့ internet ကပါလဲဆိုတော့ coffee ကောင်းတဲ့ဆိုတော့ research တွေလည်းကြိုက်တဲ့နေရာတွားရှိအများကြီးတွေ့လိမ့်မယ်မကောင်းဆိုတော့ research တွေလည်းအများကြီးတွားတတ်လိမ့်မယ်အဲ့ဒီတော့ကဘယ် research မှမယုံနဲ့ခန္ဓာကိုယ်အရေးဆုံး listen လုပ်ခန္ဓာကိုယ်ကဘယ်လိုပြောင်းနေလဲဆိုတော့အမြဲတတိလေးနဲ့ထားကြည့်အဲ့တတိကိုအမြဲဘယ်လိုမျိုးတွားပြီးမြင်ရနိုင်လဲဆိုလို့ရှိရင်တော့စုကတော့ journaling ရေးပြီးတော့သိနိုင်တယ်နောက်တစ်ခုကတရားထိုင်နေသိနိုင်တယ်နောက်တစ်ခုကကျတော့ main ကလေးတွေဆိုရင်ကောင်းတဲ့အချက်ကယာတီလာလို့ရှင်ဘာလို့ byte out လဲဘာလို့ဒီ science ကတာမန်ထပ်ပူပြလဲဆိုတော့ပူတည်နိုင်တယ်အဲ့ဒါကနောက်တစ်ခုကယာတီဆောင်ကကောင်းတဲ့ positive ဘက်ကကြည့်ရမယ်ဆိုရင်တချို့မျိုးသမီးယာတီလာအရန်အောင်နေဆိုရင်မျိုးသမီးရာလေဒီတက်အိမ်မှာရေနင်းရေပေါ့တော့ဒီ he ate data တော့ဘာလို့တစ်ခါလေးရောက်ဖြစ်နေတတ်တယ်ဒါအပြိုမပြိုနဲ့မဆိုင်အောင်တော့အသက်14နှစ်လောက်ကနေစပြီးတော့အသက်ဒီသွေးမဆုံးခင်အထိကိုဖြစ်နိုင်တဲ့ rate တွေရှိတယ်ပေါ့ထားပါတော့အဲ့ဒါနဲ့ပြောရင်အရန်ရှည်သွားလိမ့်မယ်ဆိုတော့ကကိုရဲ့ဒီခန္ဓာကိုယ်ကို listen လုပ်ကြည့်ပါအဲ့ပုံမူတည်ပြီးတော့တခြားဖြတ်တာကုံလုံးကိုစုလို့လုပ်လို့ရတယ်စုအတွက်ကတော့ပုံမှန်လေ့ကျင့်ခန်းလေ့ကျင့်ခန်းစောချင်ရတော်တော်ကို productivity break ကိုဒီလောက်ကနေဒီလောက်ကိုတတ်သွားစီရယ် sugar ကိုစုဟိုစုနေတဲ့အချို့ကိုတော်တော်မစားဘူးပေါ့နော်စုအရင်တည်းက snacks လေးစုကမစားတတ်ဘူးအစီကျော်လည်းမစားဘူးဆိုဒါကြီးလည်းမတောက်တတ်တဲ့သူဖြစ်တဲ့အတွက်တော့တပုဒ်ကကြီးအဲ့ဒါတွေကိုပြင်စရာမလိုနေဘူးအဲ့အတွက်လည်းဖြစ်နိုင်တဲ့စုရဲ့အခု productive level ကဒီခန္ဓာဗေဒအရာဆိုရင်စုခန္ဓာကိုယ်ကအမြင့်ဆုံးမှာရှိနေတယ်။အဲ့တော့ဒါကတော့စုရဲ့လုပ်တဲ့ tips လေးဖြစ်ပါတယ်။ကိုယ်အနေနဲ့ရောဒီလိုမျိုးတစ်ခုခု react လုပ်တဲ့ဥစ္စာသူများအတွက်ကတော့ကောင်းတယ်ဒီက healthy ဖြစ်တယ်လို့ပြောပေးမိမယ်။ကိုယ်အတွက်အဆင်မပြေနေတဲ့အချက်ပါများရှိတယ်။ရှိလို့ရှင် comment မှာညောင်းပေးသွားပါအောင်။ကိုယ်အနေနဲ့ကျမ်းမာရေးလိုက်စားနေတဲ့သူတွေဆိုအချင်းချင်းဒီ message ကြီးကအထောက်အပံ့ပြောနိုင်ပါတယ်။အားလုံးအဆင်ပြေတဲ့နေ့လေးဖြစ်ပါစေရှင်။